2022 2023ခုနှစ်ပြည်ပလကနေဒီဇင်ဘာလအထိနိုင်ငံခြားရင်းနှီးမြှုပ်နှံမှု59ခုကနေဒေါ်လာ 1.5 ဘီလီယံရရှိခဲ့တယ်လို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ကထုတ်ပြန်တဲ့အစည်းအဝေးအရသိရပါတယ်။ဒီထက်မှာတရုတ်နိုင်ငံရင်းနှီးမြှုပ်နှံမှုကဒေါ်လာ 95 သန်းသာရှိခဲ့တာဖြစ်ပါတယ်။စစ်တပ်ကအာဏာမသိမ်းခင်နိုင်ငံခြားရင်းနှီးမြှုပ်နှံမှုရဝင်တဲ့ရှင်ရင်၃ပုံ၃ပုံသာရှိတော့တာလည်းဖြစ်ပါတယ်။2022 2023ခုနှစ်ဧပြီလကနေဒီဇင်ဘာလအထိ6လအတွင်းမြန်မာနိုင်ငံအတွင်းကိုနိုင်ငံအလိုက်ဝင်ရောက်မြှုပ်နှံမှုအနေနဲ့စင်ကာပူနိုင်ငံကအမေရိကန်ဒေါ်လာ 1.154 ဘီလီယံနဲ့အများဆုံးဖြစ်တယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းနိုင်ငံအတွင်းရှင်းစွဲနဲ့လက်ရှိရင်းနှီးမြှုပ်နှံမှုတွေအကန့်အသတ်မရှိရပ်ဆိုင်းတာတွေနဲ့ထွက်ခွာမှုတွေကဇက်တိုက်ရှိနေခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ကတော့ဒီကျုပ်အစိုးရလက်ထက်မှာစီးပွားရေးကြဆင်းခဲ့ပြီးစစ်ကောင်စီလက်ထက်မှာစီးပွားရေးပြန်လည်ဥမော့လာတယ်လို့ပြောဆိုထားတာလည်းဖြစ်ပါတယ်